မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုဘာကြောင့်ဖမ်းတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခဖြစ်ပါတယ်ကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီစစ်တပ်ထိပ်ပိုင်းခေါင်းဆောင်တူဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုလားဒီအဂတိလိုက်စားမှုနဲ့ဒီနေကျဲကျုပ်ထားပြီးတော့စစ်ဆေးနေတယ်ဆိုတဲ့သတင်းဟာဒီနေ့အတွက်တော့အရန်ကိုလူစိတ်ဝင်စားမှုမြင့်တက်နေတဲ့သတင်းတစ်ပုဒ်ဖြစ်တာပေါ့လေ။ဘာကြောင့်လဲဆိုလို့ရှိရင်လက်ရှိအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့လူယုံဖြစ်ခဲ့တယ်လို့နောက်ပြီးတော့ဒီသူ့နေရာကိုဆက်ခံမဲ့သူဆိုပြီးတော့ရေပန်းစားလာခဲ့တဲ့သူထင်ကြီးပေးခံခဲ့ရတဲ့သူဖြစ်တာ哦ဆိုတော့ဒါကြောင့်လူတွေကအခုပို့ပြီးတော့စိတ်ဝင်စားဖြစ်နေကြတာလို့တွေ့ရတာပေါ့လေဒါနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးဟုတ်ကျွန်တော်မြင်တာတော့အဖမ်းဆီးကျန်းတယ်ပေါ့အရင်တော့အဖမ်းဆီးတာတော့ဒီဘက်ကစစ်ကောင်စီကိုစန့်ကျင်တဲ့သူတွေကိုဖမ်းတာဆီးရတယ်ရှိတာပေါ့ဒီတစ်ခေါက်အဖမ်းဆီးကျန်းတာတော့ကိုချင်းချင်းပြန်ပြီးတော့ဖမ်းရတဲ့ကာလပေါ့သူဖမ်းပွဲလုပ်နေတာပေါ့အဲ့ဒါမှာစစ်ကောင်စီရဲ့ယာတူးစဉ်အရာဆိုရင်စစ်ကောင်စီဖွဲ့ဝင်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအပါအဝင်တခြားအရာရှိငယ်တွေရောအရာရှိအလက်တွေရောပါပြီးအဖမ်းခံတာရှိတာပေါ့နော်နောက်တစ်ခုကတော့နန်းတွင်းရေးပေါ့နန်းတွင်းရေးမတည်ငြိမ်ဘူးလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်နံပါတ်3ကတော့ခုနကကျွန်တော်တို့သတင်းတွေမှာတော့အများနဲ့ကြားရတာတော့ Louis 13ပေါ့ကျွန်တော်တို့မတော်ဘူးအဲ့တော့ Louis 13ဆိုဒေါ်လာ400လောက်တန်တဲ့ Louis 13ကိစ္စရယ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့တွေ့ကျင်နေဆိုရင်ဒေါ်လာ2000ပေးဝင်ပြီးသူနဲ့တွေ့ခွင့်တောင်းရတဲ့ကိစ္စ2000ဆိုတော့မြန်မာနိုင်ငံကစီးပွားရေးသမားတွေခရိုနီတွေကြားထဲမှာအခေါ်ဝဲရ2ပုံးပေါ့2ပုံးပေးရတာပေါ့နော်2ပုံးဆို1000ပေါ့2ပုံးဆို2000ပေါ့ဆိုတော့အဲ့ဒါတွေကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့အခုကျွန်တော်တို့အခုကြည့်မယ်ဆိုရင်တော့ဘူးသမားလောက်ရတာစစ်ဗိုလ်ချုပ်တချို့နှိမ်နှင်းတဲ့ပုံစံမျိုးကျွန်တော်တို့စပြီးတော့တွေ့ရတယ်လို့ပြောလို့ရတယ်ခုနပြောသွားသလိုပဲဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကမျက်စိအကျဆုံးသူအရင်တော့ဆိုရင်ဒုတိယဗိုလ်ချုပ်မူကြီးမောင်ဝင်းစီမှာကိုရန်တော်လူယုံတော်ဖြစ်တာဝန်ထမ်းခဲ့ပူတယ်ရာထူးအတက်မြန်တယ်ပြီးတော့ DSA အပတ်စဉ်30စင်းဖြစ်တယ်ရာရှိငယ်ဘွားကလေးကစီဝါရှာတယ်အားရလိုက်စားတယ်ဆိုတဲ့နာမည်ထွက်တဲ့သူဖြစ်တယ်ပေါ့နော်ဆိုတော့အာနာသိန်းတဲ့နေရာမှာလည်းအရေးကြီးတာသူကထိတ်ဆုံးနေရာပါခဲ့တယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လူယုံတော်ဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါအပြင်သမရအိမ်တော်ဝင်ပြီးတော့စီးတဲ့အခါမှာသမရအဝင်းမြင့်ကိုဖမ်းဆီးတဲ့အဖွဲ့ကိုလည်းဥဆောင်ခဲ့တဲ့သူဖြစ်တယ်ပေါ့နော်ဆိုတော့2022ကိုပြန်ကြည့်မယ်ဆိုတော့သူရလို့အတက်မြန်တာကိုတွေ့ရတယ်သူမြန်မာစီးပွားရေးရကိစ္စများကိုကြီးကြပ်ရင်ဆိုတာဝန်ပေးပြီးတော့ဟလာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့အကြီးအကဲဖြစ်နေတကယ်ရာထူးကြီးတဲ့နေရာပေါ့အဲ့နေရာကိုပေးခဲ့တယ်ပြီးတော့ SAC စစ်ကောင်စီရဲ့အဖွဲ့ဝင်ဖြစ်ခဲ့တယ်ပြီးတော့ FESC လို့ခေါ်တဲ့နိုင်ငံခြားငွေကြီးကြပ်ရေးကော်မတီရဲ့ဥက္ကဋ္ဌတာဝန်ကိုလည်းသူကယူခဲ့ရတယ်ဆိုတော့ဒါတော်တော်ကိုကြီးမားတဲ့နေရာတွေသူ့ကိုပေးခဲ့တာပေါ့ဆိုတော့အဲ့ဒါတွေကိုသူကဥဆောင်ခဲ့ရတဲ့သူဖြစ်တယ်ဒါတွေကိုတာဝန်ပေးထားပြီးတစ်နှစ်လောက်အတွင်းမှာပဲသူ့ကိုစပြီးတော့ဖမ်းဆီးတယ်နေမှာအချက်ချုပ်ထားရတယ်စစ်ဆေးမှုတွေလုပ်နေပြီဆိုတဲ့အတိုင်းတွေစထွက်လာတာကျွန်တော်တို့တွေ့ရတယ်ဒါအပြင်သူ့ရဲ့လက်အောက်မှာလှုပ်နေတဲ့ဟာလာဗိုလ်ချုပ်ညံအောင်စိုးကုံသွေးနဲ့ကုံစီစီးဆင်းမှုချောမွေရေးဘိုးကော်မတီကိုဥဆောင်တဲ့သူသူ့ကိုအရင်ဖမ်းလိုက်တာနော်သူ့ကိုအရင်ဖမ်းတယ်ဟုတ်တယ်သူ့ကိုအရင်ဖမ်းတယ်ပြီးတော့သူကအခုကျွန်တော်တို့ကြားတော့ကသူကအစိုးရတက်သေးလို့သတင်းထွက်လာတယ်သူကအစိုးရတက်သေးဖြစ်သွားပြီဆိုရင်တော့သူ့ရဲ့ထွက်ဆိုချက်တွေကိုကြည့်ပြီးတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုအရေးယူဆောင်ရွက်မဲ့ပုံစံမျိုးရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်တစ်ချိန်တည်းမှာပဲဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းတူးရဲနေမှုပဲနဲ့တခြားစီးပွားရေးလုပ်ငန်းရှင်တွေအတော်များများကိုလည်းဒီပို့ကုန်သွင်းကုန်နဲ့ပတ်သက်တဲ့သူတွေပေါ့လေအတော်များများကိုလည်းဖန်စီစစ်ဆေးတာမျိုးတွေရှိတယ်လို့ကျွန်တော်တို့ကြားတာပေါ့ဒီဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိစ္စနဲ့ပတ်သက်ပြီးတော့ပဲခုနကောင်စောပြောသလိုပဲလားဒီပို့ကုန်သွင်းကုန်ကုန်တယ်တွေစီးပွားရေးလုပ်ငန်းရှင်တွေလားဒီအများပြားဖမ်းခံရတယ်လို့လားဒီဘဏ်လုပ်ငန်းရှင်ကြီးတွေလားခေါ်စစ်ဆေးခံရတာတွေလည်းရှိပါတယ်နောက်တစ်ခုကကြတော့ဒီဥပိုင်ပေါ့နော်စစ်တပ်ပိုင်လုပ်ငန်းဖြစ်တဲ့ဒီဥပိုင်ကုမ္ပဏီအောက်ကအရာရှိရာခံတွေတောင်အများကြီးခေါ်ယူစစ်ဆေးခံရတာရှိပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဗောလေဆိုတော့ကျွန်တော်သိတော့ဆိုရင်တော့ဒီစီးပွားရေးလုပ်ငန်းရှင်တွေဖမ်းခံရတဲ့အပြင်အခုစီလုပ်ငန်းနဲ့ပတ်သက်ပြီးအားလုံးသိကြတဲ့ဒီစီးပွားရေးမျိုးဖန်ဆီးခံရတယ်ဆိုတဲ့သတင်းထွက်လာတယ်နောက်ပြီးတော့အခုစီးပွားရေးလုပ်ငန်းရှင်တူဖြစ်တဲ့ဝင်းမြင့်နိုင်ငံခီးစဉ်အင်ဒိုနီးရှားနိုင်ငံကိုရောက်နေစဉ်မှာပဲသူပြန်ခေါ်ပြီးတော့
ခေါ်ယူစစ်ဆေးဆိုတဲ့သတင်းထွက်လာတာရှိတယ်ဆိုတော့ကုန်စည်နှုန်းကျဆင်းရေးကိုအကြီးအကျယ်လှုပ်ဆောင်နေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာပဲကုန်သည်တွေစီးပွားရေးလုပ်ငန်းရှင်တွေကိုဖန်ဆီးတာတွေရှိတယ်ချင်းချောက်တာတွေရှိတယ်ပြီးတော့ခေါ်ယူစစ်ဆေးတာတွေရှိတယ်ဆိုတော့ဒါအာဏာသိမ်းတဲ့အချိန်နဲ့စပြီးတော့ဒါနှစ်ကျော်အတွင်းမှာအကြီးမားဆုံးအရေးယူဆောင်ရွက်မှုတွေလို့ကျွန်တော်တို့ပြောလို့ရတယ်စစ်ကောင်စီအနေနဲ့ကတိုင်းပြည်ရဲ့မတည်မငြိမ်ဖြစ်တာတစ်ပိုင်းဒါပေမဲ့တကယ်တော့စီးပွားရေးရလွန်ခဲ့တဲ့3-5 လစပြီးပို့ပြီးဆိုးဝါးလာတဲ့စီးပွားရေးအခြေအနေကိုစစ်ကောင်စီကမထိန်းနိုင်ဘူးဒါတွေရဲ့အကျိုးဆက်ကလည်းဘာလို့ကြောင့်လဲဆိုတော့2021မှာဟာလာအာဏာသိမ်းခဲ့တဲ့ဟာတွေရဲ့အကျိုးဆက်တွေကိုစပြီးတော့ကျွန်တော်တို့စပြီးတော့တွေ့နေရတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်မှန်ပါတယ်ဒီလက်ရှိမြေပြင်မှာဆိုလို့ရှိရင်လည်းလာဒီကုန်စည်နှုန်းတွေကလုံးဝကိုမထိန်းနိုင်တဲ့အခြေအနေတွေဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်အရင်တော့စီတွေဆန်တွေဆိုတာလွယ်လွယ်ကူဝယ်လို့ရတဲ့အခြေအနေအခုဆိုလို့ရှိရင်စီဆိုတာဒီစင်ကြေဘုံမြို့နယ်တွေမှာလိုချင်တဲ့လောက်အိမ်သုံးမှုအတွက်တောင်ဝယ်လို့မရတော့တဲ့အခြေအနေကိုဖြစ်နေတယ်။နောက်မှောင်ကူပြဿနာတွေဖြစ်နေတယ်။နောက်73စီမှာဆိုလို့ရှိရင်လည်း73စီဈေးနှုန်းတွေအရန်ထိုးတက်နေတာတွေရှိတယ်။နောက်ဒီခုနပြောခဲ့တယ်လို့ပဲတချို့73စီလုပ်ငန်းရှင်တွေဆိုလို့ရှိရင်ပိတ်ထားရတာရှောင်နေရတာအဲ့ဒီအခြေအနေတွေအထိကိုစိုးစိုးဝါးဖြစ်လာတာရှိတယ်။နောက်ဒီနိုင်ငံခြားယင်းနှိမ့်မြုံနှံမှုတွေဆိုလို့ရှိရင်လည်းအများကြီးဆုံးရှုံးခဲ့တာတွေရှိတယ်။ဒီအာဏာသိမ်းမှုဖြစ်ပြီးတဲ့နောက်ပိုင်းမှာလက်ရှိအခြေအနေမှာဆိုလို့ရှိရင်ခုနမြေပြင်အခြေအနေကတော်တော်လေးစိုးစိုးဝါးကြုံတွေ့နေရတာပေါ့လေဒီရဲ့ရိုက်ခတ်မှုတွေလည်းပါကောင်းပါနိုင်တယ်လို့တော့ပြောလို့ရတယ်မြန်မာပြည်စီးပွားရေးအခြေအနေကတော့ကောင်းခဲ့တာသိမရှိပါဘူးဒါပေမဲ့သမ္မတဦးသိန်းစိန်လက်ထက်နဲ့ဒီတွေက NLD အစိုးရလက်ထက်မှာတော့ဦးနည်းနည်းပြန်မောလာတယ်လို့ပြောလို့ရတာပေါ့နော်နောက်ပြီးတော့ဒီစီးပွားရေးကိုစီမံခန့်ခွဲတဲ့သူတွေကလည်းကျွန်တော်တို့နာမည်ပြောင်းနဲ့ခေါ်တဲ့ဒေါ်စေးကျောင်းစင်းတွေစီးပွားရေးနဲ့ပတ်သက်လို့နားလည်တဲ့သူတွေမပါဘူးဘေးပတ်ဝန်းကျင်နိုင်ငံတွေမှာကြည့်မယ်ဆိုရင်စီးပွားရေးနဲ့ပတ်သက်တဲ့စီးပွားရေးကိုနားလည်တဲ့သူတွေကိုယ်တိုင်ကအစိုးရမှာ private sector တွေမှာဝင်ပြီးတော့ manage လုပ်တာပေါ့ဝင်ပြီးတော့စီမံခန့်ခွဲတာပေါ့နော်အခုဟာတော့တိုင်းပြည်မှာစိုးဝါးနေစီးပွားရေးအခြေအနေကိုအခုစစ်ဗိုလ်ချုပ်တွေကိုယ်တိုင်ပဲဝင်ပြီးစီမံခန့်ခွဲရဲဆိုတော့အဲ့စစ်ဗိုလ်ချုပ်တွေကိုယ်တိုင်ကလည်း corruption တွေအဂရိလိုက်စားမှုတွေနဲ့အလုံးနာမည်ကြီးတဲ့သူတွေပေါ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့သူမိသားစုအပါဝင်ပေါ့လေတိုင်းပြည်အခုဖြစ်နေတဲ့အခြေအနေကိုတို့ကဝိသမလောဘသားလူဝိသမလောဘသားစီးပွားရေးသမားတွေဖန်ဆီးရဆိုပြီးတော့စစ်ဆေးရဆိုပြီးလုပ်လို့မရတာအရင်လုပ်ခဲ့လိုပဲလုပ်ခဲ့ကြတယ်ပြီးတော့ဆေးမီတို့နဲ့ကိုချိုးစားတာပေါ့နော်ဆိုတော့ဒါတွေကတော့ပြန်ကောင်းလာပေါ့ဒီနည်းတွေကတော့တိုင်းပြည်ကြုံနေရတဲ့အခက်အခဲကိုစိန်ခေါ်မှုကိုကျော်လာနိုင်မယ်လို့ကျွန်တော်တို့မထင်ပါဘူးဟုတ်ဒါတွေကလည်းအာဏာသိမ်းမှုရဲ့အကျိုးဆက်လို့ပြောလို့ရတာပေါ့နော်မှန်တာပေါ့ဒီကိစ္စနဲ့ပတ်သက်ပြီးစိတ်ဝင်စားစရာနောက်တစ်ခုကတော့လာဒီဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဦးဆောင်နေတဲ့ဒီဖွဲ့မှာလာအာဏာသိမ်းခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့အကြံပေးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးညိုစောဒီအကြံပေးအဖွဲ့ဝင်ဖြစ်နေဝင်လာတာပေါ့လေသူဝင်လာတာတကယ်ဆိုလို့ရှိရင်လပိုင်းပဲရှိသေးတယ်လို့ပြောလို့ရတယ်ပေါ့လေဟုတ်ကဲ့ဆိုတော့ဒီလပိုင်းပဲရှိသေးတဲ့သူဝင်လာတဲ့ဒီဖြစ်စဉ်ရဲ့နောက်ပိုင်းမှာအခုလိုမျိုးလာဖန်ဆီးစစ်ဆေးတာတွေဖြစ်လာတယ်ဆိုတော့သူဝင်လာတဲ့ကိစ္စနဲ့များဆက်ဆက်မှုတွေရှိမလားပေါ့ကျွန်တော်တို့အများကြီးရှိနေမယ်လို့ထင်ပါတယ်ပြည်ထဲမှာရှိတဲ့စီးပွားရေးသမားတွေထဲမှာတော့ဒုတိယဗိုလ်ချုပ်ကြီးညိုစောအုပ်စုကဒီတစ်ခေါက်မှာတော့နိုင်သွားတယ်လို့ပြောကြတာပေါ့နိုင်သွားတယ်ဆိုတာကဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းတို့အုပ်စုကိုသူတို့ရှင်းနိုင်ခဲ့တယ်လို့ပြောကြတဲ့အတိုင်းထွက်လာတာပေါ့နော်ဆိုတော့ဗိုလ်ချုပ်ကြီးညိုစောဒုတိယဗိုလ်ချုပ်ညိုစောဘယ်သူလဲလို့ပြန်ကြည့်မယ်ဆိုရင်တော့သူကခုနပြောခဲ့သလိုပဲဇူလိုင်လထဲမှာပြည်တော်စုဝန်ကြီးယာရုနဲ့ညီမျှတဲ့အကြံပေးယာရုသူ့ခံခဲ့တယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အထူးယုံကြည်ရတဲ့သူဖြစ်တယ်သူဘာကိုအကြံပေးရလဲဆိုတော့လေစီးပွားရေးကိစ္စတွေပဲအကြံပေးရတာဖြစ်တယ်ပြန်ကြည့်မယ်ဆိုရင်တော့စစ်တောက်ချုပ်တာဝန်သူယူခဲ့တယ်စစ်တောက်ချုပ်တာဝန်ယူတဲ့အချိန်မှာတစ်ချိန်တည်းမှာပဲမြန်မာစီးပွားရေး corporation လို့ခေါ် MEC ရဲ့ဥက္ကဋ္ဌတာဝန်ကိုလည်းသူကယူခဲ့ရတာတကယ်ကိုနေရာကောင်းတစ်ခုပေါ့နော်ပြီးတော့သူက DSA 23စင်းဖြစ်တယ်ဆိုတော့ဒါပေမဲ့ထိုးကြတာစစ်တောက်ချုပ်ယာရုကနေသူကအနားယူခဲ့ပေမဲ့လေ MEC မှာသူ့ကိုဆက်ပြီးခန့်ထားတယ်ဒါကိုဘာကိုပြတယ်လဲဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်သူ့ကိုယုံကြည်တယ်ဆိုတော့ကျွန်တော်တို့ဒါမြင်လို့ရတာပေါ့နော်ဆိုတော့ MEC ကဘာလဲလို့ဆိုရင် MEC ကတော့စစ်တပ်ကထိန်းချုပ်ထားတဲ့စီးပွားရေးလုပ်ငန်းတွေဖြစ်တယ်အဲ့ဒါမှစီးပွားရေးလုပ်ငန်းပေါင်းရာနဲ့ချီပြီးရှိတယ်သတ္တုထုဘောရေးလုပ်ငန်းတွေပါတယ်ကျန်းမာရေးဝန်ဆောင်မှုတွေပါတယ်လက်မှတ်ဆက်သွယ်ရေးတွေပါတယ် telecom business တွေပါတယ်ဖြောရမကလုပ်ငန်းတွေပါတယ်ဘဏ်လုပ်ငန်းတွေပါတယ်အဲ့ဒါတွေအားလုံးကိုစစ်တပ်ကကင်တွယ်ထားတဲ့ corporation ဖြစ်တယ်ပေါ့အဲ့ဒါတွေကိုသူကဆက်ပြီးတော့တာဝန်ယူနေရတဲ့ပေါ့နော်ဆိုတော့စီးပွားရေးနဲ့ပတ်သက်တဲ့အကြံတွေကိုပေးရတယ်တိုင်းပြည်အခြေအနေအခုချိန်မှာအရန်ခက်ခဲကြုံနေရတဲ့အချိန်
အသက်မရှူနိုင်တဲ့အချိန်စီးပွားရေးပိတ်ဆို့မှုတွေခံနေရတဲ့အချိန်နိုင်ငံတော်ပိုင်ဘဏ်တစ်ခုစပြီးတော့ sanction လုပ်ခံရတဲ့အချိန်ပေါ့နော်ဒေါ်လာဈေးရွှေဈေးပြီးတော့အင်ချမ်းမြေဈေးပြီးတော့တာမန်အခြေခံစားသောက်ကုန်စည်နှုန်းတွေအကြီးကျယ်တက်နေတယ်အတက်ကြတယ်အရင်မြန်နေချင်းထိန်းလို့မရတဲ့ဖြစ်နေတဲ့ကာလမှာသူ့ကိုအကြံပေးဆိုပြီးထက်ခန့်တာပေါ့နော်ဆိုတော့ဒါဘာပြလဲဆိုတော့ဗကြိုကြီးမင်းအောင်လှိုင်ရဲ့ယုံကြည်မှုကိုသူပြတယ်ဒါတွေကိုသူ့ထိန်းချုပ်ဖို့တဲ့သူတောင်းပန်ပေးခြင်းမို့ဆိုတာပေါ်တယ်ဆိုတော့ဒီလိုအကြမ်းနေတဲ့ကာလတွေမှာစီးပွားရေးသမားတွေလည်းရင်းနေတဲ့အနေထားငြိမ်တဲ့ဒုတိယဗိုလ်ချုပ်ကြီးညိုစောသူနေပြီးတော့ခေါ်ပြီးတော့သူ့ရဲ့အကြံပေးဖြစ်နေသူခန့်ခဲ့တယ်ဇူလိုင်မှာစက်တင်ဘာပဲကျွန်တော်စပြီးသတင်းတွေကျွန်တော်ကြားရပြီဟဲ့လားဒီဘက်ကဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဦးဆောင်တဲ့အဖွဲ့တွေကိုစပြီးဖြိုတဲ့သတင်းတွေ corruption နဲ့တွားတဲ့သတင်းတွေဆိုတော့ဒါတွေဟာဗိုလ်ချုပ်ကြီးညိုစောရဲ့အုပ်စုရဲ့လက်ရချီရတယ်လို့သုံးသပ်ကြတာရှိပါတယ်ဆိုတော့ဒီကတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်ကသူ့ကိုဆက်ခံမဲ့သူလို့ပြောခဲ့တဲ့ထင်ကြီးပေးခံရတဲ့သတင်းတွေရေးခဲ့တဲ့ဒါဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းပေါ့နော်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်ဒီဟာလှုပ်ချင်ပါမလားဒီသတင်းတွေကိုဘယ်သူကပေးခဲ့တာလဲသူလက်စားတဲ့သတင်းတွေသူ့ရဲ့ corruption တွေဘယ်သူကပေးခဲ့တာလဲဒုတိယဗိုလ်ချုပ်ရဲဝင်းဦးကတဆင့်ဟာလားဒုတိယဗိုလ်ချုပ်ကြီးညိုစောကိုပေးခဲ့တာလားဆိုတာတွေကတော့ကျွန်တော်တို့စက်ပြီးမြင်ရမယ်ကြားရမယ်တင်ပါတယ်အဲ့တော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကို MEC မှာခန့်တယ်ဆိုတဲ့သဘောကတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုဟာလားသခိုးဓမြတယောက်ကိုရှရီစိုးဝင်ခန့်တယ်လို့မျိုးဖြစ်နေတာပေါ့တိုင်းပြည်မှာအခုလိုပြဿနာပေါင်း16000နဲ့ကြုံနေရတဲ့ကာလမှာပေါ့လေဒီစစ်ကောင်စီရဲ့ထိပ်ပိုင်းတပ်ပိုင်းခေါင်းဆောင်တွေလို့ပြောမှာတပ်ပိုင်းခေါင်းဆောင်တွေကြားတဲ့ကဒီအရှုပ်ထွေးတွေကလည်းပို့ပြီးတော့ပေါ်လာတာတွေ့ရတယ်သူသဖြင့်တော့ဒီဇက်တူသားစားတဲ့ကိစ္စတွေလို့တော့ပြောရမလို့ဖြစ်နေပြီဒီဟာတွေကပို့ပြီးတော့အတန်ထွက်လာတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါတွေကဘယ်လောက်ထိအရှိန်နေထက်မြင့်သွားနိုင်မလဲတော့မသိရဘူးပေါ့လေကျွန်တော်တို့စိတ်ဝင်စားဖို့ကောင်းတယ်တင်ပါတယ်ဒီထက်ပိုပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အခင်းအကျင်းတွေပိုတွေ့ရမလားပေါ့ဘာကြောင့်လဲဆိုတော့2004မှာတိုင်းပြည်မှာအဲတော့အာနာရှမ်းတောက်ကြီးပါတယ်ဆိုတော့ဒုတိယဗိုလ်ချုပ်ကြီးခင်ညွန့်ထောင်လိုင်းမှုချုပ်ပြီးတော့ဝန်ကြီးချုပ်သူတို့အုပ်စုစုလုံးရှင်းတဲ့အခါမှာလဲ corruption ဆိုတာနဲ့ပဲသူတို့ရှင်းခဲ့တာဖြစ်တယ်ပေါ့နော်ဒီပြောနည်းနည်းရှုပ်ရှင်းရတော့ပို့ပြီးတော့ရှုပ်ထွေးလာတယ်လို့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်တို့အခုမြင်နေရတယ်ဆိုတော့ဒါအပေါ်ယံပေါ့နော်ဒီတဲ့အောက်မှာတော့ဒီတဲ့ပို့ပြီးတော့ရှုပ်ထွေးမှုတွေရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ဇက်တူတာစားတာပေါ့နော်အဲ့တော့သူတို့စစ်တပ်ထဲမှာလဲအရင်တော့ပြောခဲ့သလိုပဲညီကိုမတိတတိအချိန်ကိုပြန်သွားတယ်လို့ပြောလို့ရတယ်ဟုတ်တယ်မလားဘာကြောင့်လဲဆိုတော့ညီကိုအရင်နေရနေပြီးတော့ညီကိုရင်သူတို့ညီကိုမတိတတိအချိန်တခုကိုသူတို့ပြန်သွားပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့3-4လပြန်ကြည့်မယ်ဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လူရင်းတွေဖြစ်တဲ့ဟလာဒုတိယဗိုလ်ချုပ်ကြီးစိုးထွတ်အရင်တော့ပြည်ထောင်တာဝန်ယူခဲ့တယ်ပြီးတော့ Union Minister ဖြစ်သွားတယ်ဒါပေမဲ့သူပျောက်သွားတယ်အခုဆိုရင်သူလည်းဖန်စီစစ်ဆေးခံရဆိုတဲ့သတင်းတွေကြားတယ်သူယာတို့နဲ့အခြားခံရတယ်သူလည်းနန်းကျသွားပြီသူမိသားစုရဲ့စီးပွားရေးလုပ်ငန်းတွေကိုလည်းစစ်ဆေးခံရဆိုတဲ့သတင်းတွေထွက်နေရတာဖြစ်တယ်အခုဆိုရင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဒါဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လူရင်းဖြစ်တယ်သူလည်းဖန်စီစစ်ဆေးခံရရဆိုတဲ့သတင်းတွေထွက်နေတာဖြစ်တယ်ဆိုတော့ဒါမျိုးကြည့်မယ်ဆိုရင်တော့နေပြည်တော်မှာဒီဟာကိုပဲသူတို့အထဲမှာစောင့်ကြည့်နေမယ်အုပ်စုတွေရှိနေတာပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ကြည့်မယ်ဆိုပြည်သက်ကအကြီးအကဲဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းလို့သူတို့တွေအုပ်စုတွေကဒီအခြေအနေကိုဘယ်လိုမြင်တယ်လဲပြီးခဲ့တဲ့3-4လပဲယာရုကနေပြီးတော့ကာကွယ်ရေးဝန်ကြီးကနေအပြောင်းလဲခံရတဲ့ပို့ဆောင်ရေးဝန်ကြီးဖြစ်သွားတဲ့ဒုတိယဗိုလ်ချုပ်ကြီးမြတ်ထွန်းဦးဒီအုပ်စုတွေကနေပြီးတော့အခုဖြစ်နေတဲ့နိုင်ငံရေးအရှုပ်ရှင်းတွေကိုအခက်အခဲတွေကိုသူတို့ချင်းဇက်တူတန်းစားနေတဲ့ကိစ္စတခြားအုပ်စုတွေကလည်းချိန်လုံးစောင့်ကြည့်နေပါမှာနော်ခုနကကျွန်တော်တို့ဆွေးနွေးခဲ့သလိုပဲ Trade Council နောက်ပြီးတော့ MEC တို့ MIC တို့ဥပိုင်တို့ဒါတွေကတကယ်ကိုအရေးကြီးတဲ့နေရာတွေပေါ့နော်အဲ့ဒီနေရာတွေကိုဗိုလ်ချုပ်ကြီးညိုစောတို့အခုဒုတိယဗိုလ်ချုပ်ကြီးမုံမြင့်ထွန်းတို့ပေးခဲ့တယ်ဒီနေရာမှာလည်းဒီသူတို့တွေနဲ့ဒီ crony တွေစီးပွားရေးလုပ်ငန်းရှင်တွေနဲ့အလုပ်လုပ်ကြရှိတယ်ဒါအပြင်ဗိုလ်ချုပ်ကြီးတွေဗိုလ်ချုပ်တွေသားသမီးတွေကလည်းသူတို့ဒီအခွင့်အရေးတွေစီးပွားရေးလုပ်ဖို့အခွင့်အရေးတွေယူကြတာမျိုးတွေရှိတယ်အဲ့ဒီခါမှာပေါ်ကသူတွေကဘယ်လိုဆုံးဖြတ်ပေးတယ်လဲဘယ်မိသားစုဘယ်သူ့ကိုပို့ပြီးတော့ favor ပေးတယ်လဲဆိုတဲ့ကိစ္စတွေကလည်းအရေးကြီးတယ်အဲ့လုံငုံအကဲဆက်တဲ့နေရာတွေလို့ပြောလို့ရတာပေါ့အခုဖြစ်တဲ့ကိစ္စမှာလည်းဒါလူကြီးသားသမီးတွေနဲ့သူတို့ကြားမှာရှိတဲ့ဒီယာရုယူထားတဲ့ဗိုလ်ချုပ်ကြီးတွေကြားထဲမှာဘယ်လို shock တွေရှိခဲ့တယ်လဲဘယ်လိုဖြစ်ခဲ့တယ်လဲဆိုတာလည်းအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်ဘာကိုပြလဲဆိုရင်တော့ဒီတက်ထဲမှာအာဏာအရှိဆုံးနဲ့ corruption အဂတိလိုက်စားမှုအများဆုံးကတော့
ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့သူ့မိသားစုနဲ့သူ့ဘိနာအုပ်စုတွေပဲဖြစ်တယ်ဆိုပေါ်နေတာပေါ့နော်အဲ့တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့မိသားစုတွေဆိုရင်လည်းပြန်ကြည့်မယ်ဆိုသူ့ရဲ့သားသမီးတွေကသူတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုဆက်ပြီးတော့ grade တိုးချဲ့နေတာတွေ့ရတယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့သမီးခင်သီရိသက်မွန်ဆိုရင်လည်း entertainment industry တခုလုံးကိုသူက တခြားလုပ်ငန်းတွေအပြင် သူကအဓိက entertainment industry ကိုသူတို့ကထိန်းချုပ်ဖို့ကြိုးစားတာ။ဘာကြောင့်လဲဆိုတော့ဒါနဲ့သူတို့ပြည်သူတွေကိုပြန်ပြီးတော့ဖြောပြရေးလုပ်ငန်းတွေလုပ်ဖို့ပြည်သူတွေစိတ်ပြောင်းအောင်လုပ်ဖို့အဲ့ဒါတွေကိုသူတို့ကလုပ်နေတာပေါ့နော်။သူတို့လည်းတကယ်စီးပွားရေးကြီးလုပ်ငန်းတွေအကြီးကြီးကိုသူတို့လုပ်နေတာဖြစ်တယ်။ဆိုတော့ဒါတွေကြတော့ဘယ်လိုရေးယူကြမလဲ။ corruption တွေရှိတယ်၊မှလည်း scandal တွေအများကြီးရှိတာပဲလေ။ဆိုတော့ဒါတွေကိုတစ်ခါမှဗိုလ်ချုပ်ကြီးမင်းအောင်လည်းပြိုင်ဘက်တွေရန်သူတွေကဟာလာတက်ထဲမှာပဲတို့ဒါတွေကိုစောင့်ကြည့်နေမှာပဲလို့ကျွန်တော်တို့ထင်တယ် ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်ကိုကျော်က